내리마. 지난 후에 고인 괴질라의 밤은 얼로 떠오매. 간지마에 Rosalie Pibar, bien. OK. Bonjour. Bonjour. Que va? Hello. Tim Azani phoe ga dutiya myaw ti so shin mae daw de. Jama nge Rosalie go ko wai sia bae sa tin pi lo tou tat mu le pyaw pi paw bya. Ho, patamaw so chano lu u daw shaw paw no, chano chai de tchin ni bae so bi ni a twa ဒီတချင်းအတွက်ကိုကျေးဇူးတင်ပါတယ်ဒီချင်းလေးရွေးပေးတဲ့အတွက်ပေါ့နော်နောက်ပြီးတော့နော်ဇာလီကဒေါက်လျှောက်ပေါ့နော်တချင်းတိုင်းကိုသူအမြဲတမ်းစီးထားနိုင်တယ်ပေါ့နော်တချင်းတိုင်းကိုသူသူ့သူ့ထဲကိုပဲသူအကျူပြီးတော့အေးဆေးဆူဆူဝါနိုင်တယ်အဲ့တော့ဒီနေ့လဲတော်တော်လေးလဲအဆင်ပြေပါတယ်နောက်သူ့ရဲ့ပုံစံပေါ့နော်အမြဲတမ်းဒီဖြစ်တယ်သူ့ပုံစံအဲ့လိုမျိုးအဲ့တိုင်းလေးပဲသူသွားတယ်
ဒီကောင်းဆုံးပြည့်စုံရှင်တန်တော်တာဖြစ်တဲ့အတွက်အများကြီးပဲကျေးဇူးတင်တယ်ဝန်တာတယ်ခုနလည်းဒီရပဲပြောတာပဲခုလည်းဒါဟိုဒီမလေးလေးပုံတင်နေအများကြီးရပါစေကံကောင်းပါစေအခုတင်းတိုက်တုံးကထဲတော့ဟိုမိုက်ပြီးတော့အသားမှုတွေစီမြောပြီးတော့ပြည့်စုံရှင်တန်တော်ပြည့်ရတဲ့အားလေးဟုတ်